ကျမ်းမာတော်မူကြပါလားခင်ဗျာဒီကနေ့ဂျွန်လ17ရက်နေ့ကြာသာပတိနေ့ညနောက်ဆုံးရသတင်းလေးကိုစူးစီးတင်ဆက်ပေးပါရမယ်မတန်ဆွမ်းအကုန်လုံးမဲထဲနိုင်အောင်မန္တလေးတိုင်းဒေသကြီးအစိုးရကစီစဉ်နေတာရဲ့တပ်ထုတွင်လုပ်ငန်းဥဆောင်ညွှန်ကြားရေးမှူးတယောက်ကိုအပြစ်ပေးတာနဲ့ပတ်သက်ပြီးတရားရေးနဲ့အာဂတိတိုက်ဖြတ်ရေးတို့အကြားကကွဲလွဲမှုကိုမြင်သာစေတဲ့အမှုကိစ္စအပါအဝင်မြမသတင်းတွေနဲ့ယူကနာနိုင်ငံမှာဆယ်ဆောက်မဲ့ကိစ္စကိုပြည်သူတွေကန့်ကွက်တာနဲ့တရုတ်မှာတော့တင်းခွေချက်ကိုတိုင်းစီစရင်ကပယ်ဖြတ်လိုက်တာအပါအဝင်နိုင်ငံတကာသတင်းတွေကိုကြည့်ရှုကြရမှာဖြစ်ပါတယ်ခင်ဗျာ COVID-19 ကပ်ကမကျော်လွှားသေးပေမဲ့2020ရွေးကောက်ပွဲကာလဟာတဖြည်းဖြည်းနီးကပ်လာပါပြီမတန်ဆွမ်းနေမဲထဲနိုင်အောင်မန္တလေးတိုင်းဒေသကြီးကတော့စီစဉ်နေပါပြီအပြည့်အစုံကိုအောင်ကိုဦးကပြောပြပေးထားပါတယ်ဒါမဲ့ရွေးကောက်ပွဲမှာမန္တလေးတိုင်းဒေသကြီးအတွင်းကမတန်ဆွမ်းသူတွေမဲပေးနိုင်ရေးအတွက်မတန်ဆွမ်းအမျိုးအစားလိုက်ဆန္ဒမဲပေးဝင်အောင်လှုံ့ဆော်ပေးမယ်လို့လူဝင်မှုကြည့်ကြရင်လည်းလူဆွမ်းအရင်းမြစ်ဝင်ကြီးဦးအောင်ကြည်ကဒီနေ့ကျင်းပတဲ့မန္တလေးတိုင်းဒေသကြီးလွှတ်တော်မှာပြောပါတယ်မန္တလေးတိုင်းဒေသကြီးအတွင်း2020အထွေထွေရွေးကောက်ပွဲအတွက်အခြေခံမဲစင်းကောက်ယူမှုနဲ့မတန်ဆွမ်းများမဲပေးနိုင်ရေးအတွက်ဆောင်ရွက်ပေးမဲ့အစီအစဉ်ရှိမရှိတက်မတော်သားလွှတ်တော်ကိုယ်စားလှယ်ဗိုလ်မှူးသိမ်းရန်ကမေးမြန်းခဲ့တာကိုဝင်ကြီးဦးအောင်ကြီးကပြန်လည်ဖြေကြားလာလည်းဖြစ်ပါတယ်မတန်ဆွမ်းမဲဆန္ဒရှင်များမဲပေးနိုင်ရေးအတွက်မတန်ဆွမ်းမြို့အစအလိုက်ကိုင်းကမတန်ဆွမ်းလူကိုယူဖြစ်ပြီးသင်္ကေတအကျော်တင်သူဒီဖြတ်သူခြေနဲ့ချူရင်းသူဇိုင်းတော့ဖြစ်သွားလာရသူခြေစူးတဲ့သူသက်ဆင်ထားသူပြီးချက်ဖြင့်သွားရသူများအမင်းအားလုံးမတန်ဆောင်းသူမျက်လုံးမမြင်သူစစိတ်တည်တာမမြင်သူအကြောင်းများကိုမှားယွင်းခြင်းသူအကျော်အယုံမတန်ဆောင်းသူနားလုံးဝကြားသူနားလေးသူစကားမပြောတတ်သူဉာဏ်ရည်မတန်ဆွမ်းသူတည်ယူနေပွဲသူဉာဏ်ရည်ထွန်းပြမှုနောက်ကျသူအပြည့်ကိုထူးခြားသူဆန္ဒမင်းပေးလိုပါကမင်းဆန္ဒရှင်စေလိုမယ်ပါရှိတော့အကိုင်းကန်ရှင်ရဲ့စေမျိုးရင်းချာတူဓမ္မပုံရှင်ရှင်ကိုင်းကန်ရှင်ကိုယ်တိုင်စိတ်ကျရွေးချယ်တော်တူတူအကူအညီဖြင့်ဆန္ဒမင်းပေးခြင်းအကူအညီပေးမဲ့လူရှိပါကဥပဒေအရမေယုံဝန်တိုင်းအကူအညီဖြင့်စံနာမည်ပေးခြင်းကိုဆောင်ရွက်သွားမည်ဖြစ်ပါရဲ့မေယုံတွေကိုမလာရောက်နိုင်တဲ့မတန်ဆွမ်းတွေကိုလည်းရွေးကောက်ပွဲမတိုင်ခင်နှစ်ရက်အတွင်းမှာကြိုတင်မဲပေးလို့ရအောင်ဆောင်ရွက်ပေးမှာလည်းဖြစ်ပါတယ်မေယုံတို့မလာရောက်နိုင်သောမတန်ဆွမ်းမေဆန္ဒရှင်များသည်ရွေးကောက်ပွဲမတိုင်ခင်နှစ်ရက်အတွင်းသက်ဆိုင်ရာရက်ွက်ကြီးပါဟုရွေးရက်ွက်ကြီးပါရွေးကောက်ပွဲကော်မရှင်အဖွဲ့ဝဲယုံတို့ဖိုင်နွန်သောကြုံပြတ်ချက်ပြီးပြီးတော့ကျူပင်ဆန္ဒပေးပြီးနေမှာဖြစ်ပါကြောင်းကြေညာပါတယ်ခင်ဗျာ။မန္တလေးတိုင်းဒေသကြီးအတွင်းမှာ2019ခုနှစ်ဩဂုတ်လကနေ2020အထိတောက်ယူထားတဲ့စင်းတွေအရမတန်ဆွမ်းမဲဆန္ဒရှင်8930ခုရှိနေပါတယ်။မတန်ဆွမ်းမဲဆန္ဒရှင်မှန်ကန်ရေးအတွက်လာစဉ်မြို့နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲတွေနဲ့ရက်ွက်ကျေးရွာကော်မရှင်အဖွဲ့ခွဲတွေကအတိုးလျှော့စင်းတွေတောက်ယူပြီးခရိုင်တွေကိုပေးပို့သွားမှာလည်းဖြစ်ပါတယ်။တိကျမှန်ကန်တဲ့မဲဆန္ဒရှင်ဖြည့်ရေးအတွက်ရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲအစင်းစင်းကနေမဲစင်းတွေကိုတစ်လနှစ်ကြိမ်ကျော်ညာပေးမှာဖြစ်ပြီးပြင်ဆင်ဖြည့်ဆက်ပယ်ဖျက်ခွင့်တွေပြုသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကအောင်ကိုဦးပါဂျမ်းမိုင်းနဲ့အာသာဝန်ကြီးဌာနရဲ့ဒီနေ့မနက်ထုတ်ပြန်ကြေညာ COVID-19 ပိုးတွေ့လူနာအသစ်တစ်ယောက်ထပ်မံတွေ့ရှိရပါတယ်ဒါကြောင့်မြန်မာနိုင်ငံမှာ COVID-19 ပိုးတွေ့လူနာ249ဦးရှိပါပြီလူနာအမှတ်249ဟာအသက်24နှစ်အရွယ်ရှိအမျိုးသမီး2ဦးဖြစ်ပြီးတရုတ်နိုင်ငံကနေပြန်လည်ဝင်ရောက်လာသူတွေကိုစစ်ဆေးဖို့လွယ်ကျေကိတ်မှာတာဝန်ကျနေတဲ့ဂျမ်းမိုင်းဝန်ထမ်း2ဦးပါသူနဲ့ထိတွေ့သူပေါင်းက1000ကျော်လောက်ရှိတယ်လို့သိရပါတယ်။လက်ရတနာဖို့ရဲ့ပြောပြချက်ကိုကြည့်ကြရအောင်ပါ။ကျန်းမာရေးဝန်ကြီးဌာနရဲ့ဇွန်လ17ရက်နေ့မနက်ထုတ်ပြန်ချက်အရအသစ်ထပ်တိုးလာတဲ့အတီးပြုတ်လူနာအမှတ် 249 ဟာတရုတ်နိုင်ငံကနေပြန်လည်ဝင်ရောက်လာတဲ့သူတွေကိုစစ်ဆေးဖို့လွယ်ကျေနေဆက်ကိတ်မှာတာဝန်ကျနေတဲ့ကျန်းမာရေးဝန်ထမ်းဖြစ်တယ်လို့သိရပါတယ်။လူနာအမှတ် 249 ဟာအသက် 24 နှစ်အရွယ်အမျိုးသမီးဖြစ်ပြီးသူဟာဧပြီလကတည်းကတရုတ်နိုင်ငံကနေပြန်လည်ဝင်ရောက်လာသူတွေကိုစစ်ဆေးဖို့လွယ်ကျေနေဆက်ကိတ်မှာတာဝန်ထမ်းဆောင်နေရပါသူနဲ့ထိတွေ့ခဲ့တဲ့သူတွေကတော့တထောင်ကျော်လောက်ရှိတယ်လို့ကချင်ပြည်နယ်မိုးမောက်မြို့အမှတ်1မဲဆန္ဒနယ်ကလွှတ်တော်ကိုယ်စားလှယ်ဦးနေဝင်းကမျက်စိမှကိုပြောပါတယ်သူကအဲ့ဒီဆီယာမကကျွန်တော်တို့လွယ်ကျေနေဆက်ဂိတ်ပေါက်မှာဟုတ်တာပေါ့နော်ဝင်းခန်းကျမကြီးဆီယာမပါလွယ်ကျေနေဆက်ဂိတ်ပေါက်မှာတရုတ်ပြည်ကပြန်တဲ့သူတွေကိုစစ်ဆေးရတဲ့တာဝန်ယူနေရတဲ့သူပါသူနဲ့ထိတွေ့ခဲ့တဲ့လူကတော့ပုံမှန်လေးလေးပြောမှသူတိုပီနေသားကနေဝင်တဲ့လူတကောင်းကြော်ရတာဒါအကုန်ထိတွေ့ခဲ့ကြတာကြီးပဲနော်ဆစ်ဆေးခဲ့တဲ့လူကမှတောင်းဝင်ယူရတဲ့လူဆိုတော့ထိတွေ့ခဲ့တဲ့လူကတော့များပါတယ်ဒီမှာလိုချင်မှလည်းသူနဲ့
ဒီနေ့ကျမရဲ့ဝန်ထမ်းဆောင်မှာရှိသေးတယ်။နောက်ဒီကြားထဲမှာသူမုံမမလာပြီးတော့ဟိုလာစာလာထုတ်တာတို့အားတို့စီဝေးလာတက်တာတို့ဒါတွေလည်းရှိတာပေါ့နော်။သူဟာမိသားစုဝင်နေတဲ့အတူရှေ့ကူမြို့မှာနေထိုင်သူဖြစ်ပြီးလက်ကျန်နေဆက်ကိမှာတာဝန်ကျလို့လာရောက်တာဝန်ထမ်းဆောင်တာဖြစ်ပါတယ်။သူ့ရဲ့ယောဂကုသခံရမှုအခြေအနေနဲ့ပတ်သက်ပြီး ကျမ၏ဝင်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူကတော့မသိသေးဘူးလို့ဆိုတာကြောင့်ကချင်ပြည်နယ်ပြည်သူ့ကျမ၏ဦးစီးဌာနကိုဆက်သွယ်မေးမြန်းခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူး။ကချင်ပြည်နယ်မိုးမောင်းမြို့အမှတ်1မဲဆန္ဒနယ်ကလွှတ်တော်ကိုယ်စားလှယ်ဦးနေဝင်းကတော့လူနာအမှတ်236ရဲ့ယောဂကုသခံရမှုနဲ့ပတ်သက်ပြီးသူ့ရဲ့ထင်မြင်ချက်ကိုအခုလိုပြောပါတယ်။ကျွန်တော်တို့ထင်တာတော့သူက
အဲကူးယူခဲ့တဲ့လူဒီလိုပဲဖြစ်မိပါတယ်။ဒါကြောင့်လဲဆိုတော့သူအများဆုံးနေရတာနဲ့အများဆုံးတာဝန်ထမ်းဆောင်ရတာအဲ့လက်မှာပဲလေ။ဧပြီလကနေလက်ရှိအချိန်ထိကချင်ပြည်နယ်လွယ်ကျယ်နယ်စပ်ကိတ်ကနေပြန်လည်ဝင်ရောက်လာသူ 165ဦးရှိပြီးကုသမှုခံယူကရောဂါကင်းစင်သွားသူတရား65ဦးနဲ့သေဆုံးသူ6ဦးရှိနေပါတယ်။ကျွန်မကတော့လက်ရတနာပို့ပါ။အဂရိလိုက်စာမှုတိုက်ဖြတ်ရေးဥပဒေနဲ့တရားစွဲဆိုခံခဲ့ရတဲ့တပ်ထုတွင်လုပ်ငန်းဦးဆောင်ညွှန်ကြားရေးမှူးဦးတန်ထိုင်ကိုရာဇသတ်ကြီးဥပဒေနဲ့ထောင်နှံတစ်နှစ်ချမှတ်မှုအတွက်အဂရိတိုက်ဖြတ်ရေးကော်မရှင်အနေနဲ့ပြင်ဆင်ချက်တက်သွားမယ်လို့သိရပါတယ်။တန်းထိုက်အောင်
Lunga, Usa, no daimu, Utan, Dango. Hagadi Ude Puma, Tichangaya, Tonan, the Nitamamu. Ali Taja Commission in a Pisin Jet de Domelu. Commission of Joy Sogan Shidu, Ujo Suga, Biobare. And the towns of Pulila by the Yenima, the new FIA, the answer, Pongyaka, ที่ได้แต่ทีมาดูรู้ว่าดีแต่สัญญาเตยอายุมาบ่เนาะแต่สัญญาแต่ตายเตยอายุตัวเราดูว่าแต่ในปัจจุบันเราดูว่าอาลีปงว่าที่อาลีปงมาเนี่ยคุณนี่สมมุติไม่ใช่ไม่ใช่แต่จะมุยาแต่จะจีปงมาเตยเช่าสังงานเนี่ยงานเนี่ยคุณนี่ยี่สิบเนี่ยตัวจะมุรู้แต่ท่านนั้นจะนี่ทำอะไรเด้อสูบลมมาตัวมุรีตัวนี้มาแต่จะโน้ว่าบ่เนาะแต่ที่ยาชีกันเลยบ่เนาะแต่ในปัจจุบันเราก็ไม่ใช่เราดูมีชาเลตจะมีจำนวนเพียงเสี้ยวเดียวกับคอมเมอร์เชียลนี่มาเช่าเงินนี่เด็กบ่ไอ้ที่เราเล่นนี่ทายาบ่เนาะอุตส่าห์ไม่กูนั่งเช่าสตองกูนี่อะไรเลยสามุได้เจออุลีปงมางาได้เช่าเนี่ยสวัสดีติงเงินไปไหมไม่เช่าเลยข้ามารอบอยู่ที่วันนั้นงูเจลักขันยาอยู่เช่นบ่ตามนี่ทายาเลยจะจีอุลีปงมาได้เช่างาอะไรอ่ะอันนู้นมูด้วยเท่านั้นเช่าลาดีจ้าขันบุมันเลยได้ในตาอีที่อัลลุดอกะจงละเลี้ยนนี่มาไม่เช่าเกล้าพี่บาร์เลย ฉันคุยด้วยเจ้าอุตส่าห์ไหนฮะเช่าเงินเนี่ยแบบเป็นเรื่องเล่าตัววิเลยพี่บาร์เลยอุตส่าห์ไหนยังมุ่งเชนเนี่ยแบบแต่พี่แม่เนี่ยได้ที่อัลลุดอ่ะแต่เนี่ยเป็นใจยาจีท็อกเข้ามาอู้ก็จะคุยรู้พี่บาร์เลยแต่ยังลูกยาก็ตีสั่นเลยคุณเสียสิ่งเดียวเลยสิ่งเดียวเช่นกันมาอู้เสียยันดีแล้วนะท้องสะโพกยันดีมาพี่ยาสู้สู้กันดีกว่าดีเย็นเช้ากันก็ท้องมาเสียยันดีมาอ่ะพี่จะมุ่งเชนมาเท่าไหร่แล้วจะยิ่งคุยกับมาอู้
ဒီလိုမွေလက်ခံကြရခြင်းဒီမိဆောင်ရွက်နေတဲ့ဌာနဆိုင်ရာလုပ်ငန်းနဲ့တက်ဆိုင်ဌာနပြည်သူ့ဝန်ထမ်းကမွေချင်းတက်ဆိုင်ကြရခြင်းအပေါ်မှာတောင်းတဲ့ခါနဲ့ရာချက်တုံးမှာတရားထောက်ဆောင်မှာနဲ့မိဆောင်လို့ပဲတရားထောက်ဆောင်မှာလည်းအဖြစ်ပြုချင်ပါဘူး။ဥတန်နိုင်ရဲ့အမှုကိုမန္တလေးတိုင်းတရားလွှတ်တော်မှာလိုပြတတ်တဲ့စံနှစ်ယောက်စစ်ဆေးခဲ့ပြီးရုံးရင်း90%တိုင်းမှုတွေနဲ့တရ
ကနေပြီးတော့စီပင်ကအရာရှိကြီးတူကိုတရားရှင်ပြန်လွတ်ပေးခဲ့တဲ့အမှုအတွက်ပြင်ဆင်ချက်တက်ထားပြီးယခုခါမှာတော့ဒုတိယမြောက်အမှုဖြစ်ပြင်ဆင်ချက်တက်မှာလည်းဖြစ်ပါတယ်အဆိုပါအမှုနှစ်မှုစလုံးဟာမန်ကြီးတိုင်းဒေသကြီးတရားလွတ်တော်ကအမိန့်ချထားတဲ့အမှုတွေလည်းဖြစ်ပါတယ်ကျွန်တော်တန်းထိုက်အောင်ပါခင်ဗျာကျွန်တော်တို့ဘန်ရိုင်းဟူအင်တာနက်ရှင်နယ်ကုမ္ပဏီလီမိတက်ဟာနိုင်
ding kala ma luzu luwe ne lou de ba da yue shi khu ko ro a ye yu tha de lo ta da na yi ne yin che mu win yi tha na ga ta sin ti ya ba de aung myet tu ga sat bi pyo pya pe ba lai me corona virus covid 19 phit bwa ni de kala ma luzu luwe ne lou saung ne ba da yi pwe shi khu ko a ye yu tha de lo ta da na yi ne yin che mu win yi tha na dutiya win ji u jin min ga pyo ba de zon la sa yan ni ga nai ga no a so ya ye le nit da kala a twin pi tu rue a twat saung ya khae de a chin ni rue ne pat tat de tadin sa chin lin pwe ma khu lo pyan le phi cha khae da ba shi khu shi da ga do ကျွန်တော်တို့ဒါတမ်းပြီးပြောမယ်ဆိုလို့ရှင်တော့မန္တလေးတိုင်းဒေသကြီးမှာကျွန်တော်တို့အစ္စလာမ်ဘာသာကြီးတရားဟောတဲ့ဆရာပေါ့နော်အဲသူနဲ့ပတ်သက်လို့အရေးယူတာရှိတယ်နောက်မွန်မှာကျွန်တော်ကြားတဲ့အခါကျတော့ကျွန်တော်တို့ဒီအနေကထီတော်တင်တဲ့ခန္ဓာဆောင်ရွက်တာရှိတယ်ဒါဘုရားဘာသာပေါ့ဒါနဲ့ပတ်သက်လို့အရေးယူတယ်နောက်ရန်ကုန်တိုင်းမှာရန်ကုန်ဒေသမှာဆိုလို့ရှင်လည်းပဲ ကျွန်တော်တို့ဒီတန်ဃာတော်ဒီစော်ကားတဲ့အတွက်ကြောင့်မို့လို့ဒီပိုင်းလေးလည်းကျွန်တော်အရေးယူထားတာရှိတယ်အဲ့ဒီရှိခုတည်းမှာသခိုင်းတိုင်းဒေသကြီးခင်ဦးမြို့မှာပြေးလုခဲ့တဲ့အလူပွဲတနင်္သာရီတိုင်းရေမြို့ကအန်တီမဆာဗနာပွဲမန္တလေးတိုင်းဒေသကြီးရှမ်းရင်းဒေသမြို့နယ်ကဝေပြုစုတောင်းပွဲတွေပါဝင်တယ်လို့ဦးကြည်မင်းကဆိုပါတယ်ကျွန်တော်ထင်ပါတယ်ခင်ဗျဟိုတိုင်းဒေသကြီးအစိုးရဖွဲ
ဒီကိုကျွန်တော်တို့ကဟိုတော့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 ဟိုတော
ဘာသာရေးတာသနာရေးခန္ဓာတွေကိုလည်းချွေးဆိုင်ထားဖို့နိုင်ငံတော်အစိုးရကထုတ်ပြန်ထားပါတယ်ကျွန်တော်အောင်မြတ်သူပါခင်ဗျာ ရန်ကုန်က အဝေးပြေးကားကိတ်အောင်မင်္ဂလာကာဝင်းတွေကရင်လိုင်းတော်တော်များများကိုဖွင့်ပေးလိုက်ပါပြီ ဒါပေမဲ့ခရီးသွားသူအရေအတွက်ဟာအရင်ကထက်9000လောက်လျော့ကျသွားပါတယ်ကိုဗစ်-19ကိုကြောက်လို့ခရီးသွားပြည်သူတွေလျော့ကျသွားတာလားဒါမှမဟုတ်တခြားအကြောင်းအရာများရှိနေအောင်မလားဆိုတာစုမျက်မီစွာကပြောပြပေးမှာပါရန်ကုန်ကနေတိုင်းဒေသကြီးအသီးသီးကိုပြေးဆွဲနေတဲ့အောင်မင်္ဂလာအဝေးပြေးကွင်းကရင်လိုင်းတွေရဲ့ခီးတဲ့စီးနင်းမှုအခြေအနေဟာကိုဗစ် 19ကြောင့်ယာယီပိတ်ထားခဲ့ရတဲ့ကာလအတွင်းကစတင်ကစီးနင်းသူ9000ခန့်ရောင်းနေလာတယ်လို့ ဒီကားဝင်းကိုဧပြီလ10ရက်နေ့ကစပိတ်ခဲ့တာပါနောက်ဆုံးရရှိထားတဲ့အချက်အလက်တွေအရဇွန်လ10ရက်နေ့မှာရင်လိုင်း196လေးစီးနဲ့ခီးတဲ့6000ကျော်ကိုပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်အရင်ကအောင်မင်္ဂလာအဝေးပြေးကွင်းမှာတရက်ကိုခီးတဲ့ပြင်းမြ3000ကျော်အနည်းငယ်အရရက်ကိုသွားလာကြပြီးတော့အခုစီးနင်းတဲ့အရေအတွက်နဲ့နှိုင်းရှင်ကြည့်ရင်တော့9000ခန့်ရောင်းနေသွားတာပါ ဒီကာလမှာခီးသွားတာတကယ်ကိုမဖြစ်မနေသွားမဲ့လူလောက်ပဲသွားတာဖြစ်တဲ့အတွက်ခီးတဲ့40 50တင်လို့ရတဲ့ကားတွေမှာ15ရောက်20ဒီလောက်ပဲရှိပါတယ်နိုင်ငံတော်အစိုးရကတိုင်းဒေသကြီးတစ်ခုနဲ့တစ်ခုကိုမလိုအပ်ဘဲမသွားလာဖို့နေအိမ်မှာပဲနေထိုင်ကြဖို့ထုတ်ပြန်ပြီးဧပြီလ9ရက်နေ့နောက်ပိုင်းမှာပဲအောင်မင်္ဂလာအဝေးပြေးကွင်းနဲ့တကုံအေယာအဝေးပြေးကွင်းတို့ကိုယာယီပိတ်ထားခဲ့တာပါ ဒီလိုပိတ်ပင်ထားခဲ့ပြီးမေလအတွင်းမှာတော့သွာလာခွင့်ပိတ်ပင်ခဲ့တဲ့တိုင်းဒေသကြီးအချို့မှာဖြေလျှော့မှုတွေကိုလုပ်ဆောင်လာတာကြောင့်ရင်လိုင်းအချို့ကိုပြန်လည်ပြေးဆွဲစေခဲ့ပါတယ်ပြန်လည်ပြေးဆွဲရမှာတော့လူတအုပ်ကိုခုံနှကုံခွာဖို့ခုံအရှိနောက်မထားဖို့ရင်ပေါ်မတက်ခင်အပူချိန်တိုင်းတာပြီးတတ်မှတ်အပူချိန်ကျော်လွန်မှာကတာဝန်ခံတွေကိုအသိပေးဖို့ညွှန်ကြားထားတယ်လို့သိရပါတယ် social distancing ဖြစ်စေဖို့ခုံနှခုံစာကိုခုံတစည်းစာဈေးနှုန်းနဲ့ရောင်းချပေးနေတဲ့ရင်လိုင်းတွေရှိနေသလိုစီးနင်းတဲ့ခီးတဲ့နယ်ပမှုကြောင့်စီးနင်းသူအရေအတွက်ပေါ်မူတည်ပြီးတော့ခုံနှခုံဖို့အပြစ်ပေးရတဲ့ရင်လိုင်းတွေလည်းရှိတယ်လို့ရင်လိုင်းတာဝန်ခံအချို့ကပြောပါတယ်ဝန်ရတီအနေနဲ့တော့60%လူတအုနဲ့တအု နှခုံချပြီးရှင်းနောက်မထားဖို့သာညွှန်ကြားထားပြီးရင်စီးကတွေကိုတော့ပုံမှန်အတိုင်းကောက်ခံထားခိုင်းတယ်လို့တာဝန်ခံဥပမြင့်ကပြောပါတယ်
ရင်းစည်းရေးစုစုပေါင်း2000ခုနှစ်ကျော်ရှိပြီးတော့မေလ16ရက်နေ့ကနေစတင်ကမြန်မာနိုင်ငံအနှံကိုပြန်လည်ပြည့်စွဲပေးနေပါတယ်ကျွန်မကတော့ဆုမြတ်မိစောပါနိုင်ငံကတဲ့နေ့ကိုလည်းတင်ဆက်ပေးပါမယ်ယူကန်နာနိုင်ငံရဲ့နာမည်ကျော်မာချီဆန်ရီကောမြအမျိုးသားဥယျာဉ်မှာလျှက်စစ်စွမ်းအားထုတ်ဖို့စေတခုစောက်ဖို့အတွက်အစိုးရကပြင်နေပါတယ်တဘာဝတရားကိုချစ်မြတ်နိုးသူတွေကတော့ဒါကိုကန့်ကွက်နေကြပါတယ
အမျိုးသားဥယျာဉ်မှာ360မက်ဂါဝက်တအားထုတ်လုပ်နိုင်မဲ့စေတီဆောက်ရေးအတွက်လေးလာမှုပြုဖို့ဘူနန်လျက်စက်နဲ့ဆောင်းအားလုပ်ငန်းကိုအစိုးရကလုပ်ပိုင်ခွင့်ပေးလိုက်တာကြောင့်ဝီဘန်ကန့်ကွက်မှုတွေနဲ့ကြုံနေရပါတယ်အငိမ့်သားသူနာပြုဝင်တဲ့တအူးဖြစ်သူရော်ဘီနာကတော့အခုလိုပြောပါတယ် Our tourism industry will be tomorrow. ဒီကုန်တွေရဲ့ဆွဲဆောင်မှုကြောင့်လာပြနေတာပါ။ဘဲဂျန်ကခီးသွားအမျိုးသားတအူးကလည်းသူ့ရဲ့အမြင်ကိုအခုလိုပြောပြပါတယ်။ ယူကန်ရဲ့ခီးသွားလုပ်ငန်းတူဥက္ကဋ္ဌဘန်နက်တစ်ကတော့အခုလိုပြစ်တင်ဝေဖန်ပြောဆိုခဲ့ပါတယ်။ဘူချာကာလီအစ်စမ်ဘာကာရူမာနဲ့အာရာကိုစတဲ့ယေရဂုန်တွေနဲ့နိုင်ငံအတွင်းကအခြားယေရဂုန်တွေအများများဆုံးရှုံးရလိမ့်မယ်။စက်တခုတည်းကိုပဲညဝေသုံးကြပေါ့ဗျာ။နိုင်မြင့်ကြီးတခုလုံးပေါ်မှာဆယ်ရီလိုက်ဆောင်နေကြတော့မှာလား။တရုတ်နိုင်ငံမှာတင်းခွေချက်တွေကိုတိုင်းရင်းစေးတွေပေါ်ထုတ
လှပါတယ်အခုတော့သင်္ခွေချက်တွေဟာမျိုးတုံးမဲ့ဘေးနဲ့ရင်ဆိုင်နေရပါပြီဒီအရေးကြောင့်ပဲသင်္ခွေချက်တွေကိုတရုတ်နိုင်ငံဟာရိုးရာတိုင်းရင်းစေးအမည်စင်းကနေပယ်ဖျက်လိုက်ပြီလို့သိရပါတယ်တရုတ်နိုင်ငံဟာသင်္ခွေချက်တွေကိုတရားဝင်ရိုးရာတိုင်းရင်းစေးအမည်စင်းကနေပယ်ဖျက်ပြီးဖြစ်တယ်လို့နိုင်ငံပိုင်သတင်းကနေအင်္ဂါနေ့မှာကြေညာခဲ့ပါတယ်မျိုးတုံးမဲ့ဘေးရင်ဆိုင်နေရတဲ့သင်္ခွေချက်တွေကိုတရားဝင်အကာအကွယ်ပေးနိုင်ရေးအတွက်တရုတ်နိုင်ငံအနေနဲ့တုံ့ပြန်လှုပ်ဆောင်နေတာလည်းဖြစ်ပါတယ်တရားဝင်တရုတ်ဘိန်တော်ချက်မှာသင်္ခွေချက်တွေနဲ့အတူလင်းနို့ချင်းနဲ့ဖော်ဆက်ထားတဲ့တိုင်းရင်းစေးတွေအပါအဝင်ကိုစီးင်းကနေပယ်ဖျက်လိုက်တာဖြစ်တယ်လို့နိုင်ငံပိုင်ဟက် Times သတင်းကဖော်ပြပါတယ်ကမ္ဘာမှာမောင်းခိုကုန်ကူးမှုအများဆုံးနိုးတိုက်တတ္တဝါဖြစ်တဲ့သင်္ခွေချက်တွေဟာပြီးခဲ့တဲ့နှစ်ကတရုတ်နိုင်ငံဝူဟန်မြို့ကဈေးတစ်စီးကနေစတင်ပေါ်ပေါက်ခဲ့တဲ့ကိုရိုနာဗိုင်းရပ်စ်ကိုလက်ခံရဖြစ်နိုင်တယ်လို့သိပ္ပံပညာရှင်အချို့ကယူဆထားတာလည်းဖြစ်ပါတယ်တရုတ်တိုင်းရင်းစေးမှာသင်္ခွေချက်တွေကိုအများအပြားအသုံးပြုတာကြောင့်သင်္ခွေချက်တွေရဲ့ခန္ဓာကိုယ်အစိတ်အပိုင်းတွေဟာမောင်းခိုဈေးကွက်မှာဈေးကြီးပေးဝယ်ယူရတာဖြစ်ပါတယ်မျိုးတုံးမဲ့အခြေအနေကြောင့်သင်္ခွေချက်တွေကိုနိုင်ငံအတွင်းမှာအမြင့်ဆုံးအကာအကွယ်ပေးနေတယ်လို့တရုတ်သစ်တော်အာဏာပိုင်အဖွဲ့ကတောက်ကြနေမှာပြောပါတယ်တစားစာရောပါလာတဲ့တောရိုင်းတဘာဝအရင်းအမြစ်တွေကိုတရုတ်တိုင်းရင်းစေးကျန်းကနေဖယ်ရှားလျက်ရှိတယ်လို့ဟပ်တိုင်းသတင်းကဆိုပေမဲ့သင်္ခွေချက်တွေကိုစေးကျန်းစာစီးင်းကနေပယ်ဖျက်ပစ်တဲ့အကြောင်းရင်းကိုတော့တိတိကျကျမသိရပါဘူးစာစာအတွက်တော်ရိုင်းတရိတ်ဆန်တွေရောင်းချတာကိုတရုတ်နိုင်ငံဟာပြီးခဲ့တဲ့လတွေအတွင်းကတားမြစ်ခဲ့ပါတယ်။ဒါပေမဲ့သူတေသနာနဲ့တိုင်းရင်းစေးထုတ်လုပ်တာအပါအဝင်အခြားရည်ရွယ်ချက်နဲ့အယောင်းအဝယ်လုပ်ကြတာတွေကတော့တရားဝင်ဖြစ်နေစေဖြစ်ပါတယ်။တရုတ်နိုင်ငံကသင်္ခွေချက်တွေကိုအခုလိုအကာအကွယ်ပေးလာတာနဲ့ပတ်သက်ပြီးတရားဝင်သင်္ခွေချက်အယောင်းအဝယ်တွေရပ်တန့်သွားအောင်လှုပ်ဆောင်တဲ့အရေးပါတဲ့လုပ်ရည်အဖြစ်သဘာဝရေးရာကမ္ဘာတော်ရိုင်းတရိတ်ဆန်ရန်မုံငွေအဖွဲ့ကလေးလေးနက်နက်ကြိုးစို့ထောက်ခံခဲ့ပါတယ်။သင်္ခွေချက်ပြီးတော့မိချောင်းတကောင်ရဲ့အကြောင်းကိုဆက်ပြောပြပေးပါမယ်။အဲ့ဒီမိချောင်းကအမေရိကန်နိုင်ငံဖလော်ရီဒါပြည်နယ်ဖော့မိုင်ယာဂန်းကြီးကစတိုးဆိုင်တစ်ခုရဲ့ကားပါကင်မှာရှောက်သွားနေတာပါ။အဲ့ဒီနောက်အာနာပိုင်းတွေရောက်လာပြီးဈေးဝယ်တွန်းလှဲတဲ့ကိုထည့်သွားပါတယ်။ပြီးခဲ့တဲ့ရက်သက်တစ်ပတ်ကလည်းဖော့မိုင်ယာကအမျိုးသမီးတူရဲ့အိမ်ရှိတကားဝမှာရံဖြစ်နေတဲ့မိချောင်းနှစ်ကောင်ကိုတွေ့ရပါသေးတယ်ခင်ဗျာ။
ဒီကနေ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြတာပါကျွန်တော်ကတော့ကျော်သွားဟိမာမြန်မာပြည်သူပြည်သားအားလုံးစိတ်အီချမ်းသာခြင်းကိုယ်အီချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ